မင်္ဂလာပါရှင်အဆက်ဆံပီ channel မှာကြိုဆိုပါတယ်ဒီနေ့တော့ဘူဒီကြောင့်အတူလေးလှုပ်ပြမှာဖြစ်ပါတယ်ဘူဒီကရှာရခက်တယ်ဒါကြောင့်မလို့ကြောက်ဖြုံတီကိုအသုံးပြုတယ်ကြောက်ဖြုံတီကိုကိုကခလဲကအစိလေးတွေကိုဖယ်ထုတ်ပြီးတော့ဘေးနာကမိမိလိုချင်တဲ့ site ကိုလှိဖြက်ထားနိုင်ပါတယ်ကျမတို့မြန်မာနိုင်ငံအတွင်းမှာတော့ဒီလိုအစိအနည်းငယ်ပါတာလဲစားတတ်ပါတယ်ကျမအိမ်မှာကတော့ဒီကြောက်ဖြုံတီကိုခလဲကအစိလေးတွေပါတဲ့ပိုင်းဆိုရင်မစားတတ်တာကြောင့်မလို့ကျမခလေကအစိပါတဲ့အပိုင်းကိုအတန်းနိုင်တယ်လီထုတ်လိုက်တယ်ပြီးတော့ဘေးနာကအသားလေးတွေကိုလိုအပ်တဲ့ site ကိုလှိဖြက်ထားပါတယ်အကယ်၍ကိုကဘူးတိရတယ်ဆိုလဲဘူးတိကိုဒီနည်းတိုင်းသုံးနိုင်ပါတယ်နော်ဒီဟာကတော့ကျမတို့တမ်ပိုရာအမုတ်ပြောရပါလိမ့်မယ်အကြောင်းမဟုတ်ပါပဲနော်မိမိအဆင်ပြေတဲ့ brand ကိုအသုံးပြုနိုင်တယ်ဒီမှာကျမကထမင်းစားစွန်းနဲ့ရှင်းစွန်းခန့်ထည့်ပါတယ်အကြံကြော်တဲ့အခါမှာမကြမကြအကြော်ကကျွတ်ကျွတ်ဖြစ်ဖြစ်နဲ့ပြန်ပြီးတော့ပြော့သွားတတ်တယ်လို့ဆိုပါရယ်ဒါသည်နံပါတ်၁ကိုယ့်ရဲ့အကြော်မုံညာမှာနံပါတ်၂အကြော်မုံဆန်ဒီမှာကိုကကျမတို့ဆန်မုတ်ကလေးပါရောဆက်ရမှာမဟုတ်လို့ပါဒီမှာကျမကပဲမုံထမင်းစားစွန်းနဲ့နှစ်စုံထည့်ပါရယ်ပဲမုံကတော့အကြက်မုံကိုအသုံးပြုပါရယ်အစိမ့်မုံလည်းရပါရယ်နော်ဒါမှမဟုတ်အနံ့တော့နည်းနည်းရှိရပါတော့အစိမ့်မုံကတော့ပြီးတော့ဆန်မုတ်ထမင်းစားစွန်းနဲ့နှစ်စုံမမထည့်ပါတယ်ပြီးရင်ကျမကအားလုံးကိုတမအောင်မွေပေးခဲ့ပါတယ်မုတ်နှစ်စနီးဒီအဓိကဖြစ်ပါတယ်ဒီမုတ်နှစ်အရင်နဲ့ကျမတို့ဘူးတီတို့ကြောက်ဖြုံတီတို့အပြင်ကိုစစ်တုံနီတို့ပဇွန်တို့ကိုလည်းကြော်နိုင်ပါတယ်စားကတော့ထမင်းစားစွန်းနဲ့တဝက်ခန့်ကျမထည့်ပါတယ်မိမိကအရသာလိုချင်ရင်အရသာမုတ်အနည်းငယ်ထည့်ခြင်းနဲ့ဆိုရင်လည်းဒါကတော့စိတ်ကြိုက်ပါတော့ကျမတို့မြန်မာလူမျိုးတွေကတော့ထည့်လိထက်တာမရှိပါဘူးပြီးတော့သူ့လည်းကိုရေကို250မီလီလီတခွက်ကျမထည့်ခဲ့ပါတယ်နည်းနည်းချင်းနည်းနည်းချင်းထည့်ပြီးတော့သေချာတမအောင်ငွေပေးရမှာဖြစ်ပါတယ်ဒီမှာအရေးကြီးတာလေးကတော့ထည့်တဲ့ရေဒီရေခဲရေဖြစ်ရပါမယ်ဒါမှသာကျမတို့မုတ်ကတားပြီးတော့ကြော်ပြီးတဲ့အချိန်ခါမှာအကြကျွမှာဖြစ်ပါတယ်မဟုတ်ရင်တော့ကြော်ပြီးတာနဲ့ပျော့သွားတတ်တာမျိုးဖြစ်တတ်ပါတယ်အဲ့တော့ကိုကအဓိကကရေခဲရင်နဲ့ဒီမုံနှစ်ကိုဖြော်ရတာနံပါတ်1ပါနံပါတ်2ကဆန်မုံရောထည့်ရပါတယ်ဘယ်အကြောင်းမို့မဆိုပါကျမတို့ဆန်မုံရောထည့်ပြီးတော့ကြော်မှသာကြာကြာကျွတ်တာဖြစ်ပါတယ်မဟုတ်ရင်တော့အကြောင်းမို့ယူပဲဆိုရင်ဘာမှမထူပါဘူးရှင်အကြောင်းကြော်တဲ့အခါမှာလည်းကိုကမီးကိုအလေလက်ပဲအသုံးပြုရပါမယ်မီးအရမ်းမပြင်းရပါဘူးနော်မီးအရမ်းပြင်းရင်အရမ်းတိုးပြီးတော့ခဏလေးအတွင်းမှာကျွတ်သွားတယ်ပြီးရင်ပြန်ပြော့သွားတတ်တာမို့လို့ပါအဲ့နောက်မှာကျမတို့လှိဖြက်ထားတဲ့ကြောက်ဖြုံကိုပထမရောဆက်ထားတဲ့မုံနစ်ထဲကိုကျမတို့ထည့်ထားရမယ်ပြီးတော့စီပူအောင်စောက်ပါမယ်စီပူလာတာနဲ့မုံနစ်ထဲကိုထည့်ထားတဲ့ကြောက်ဖြုံသီးလေးတွေကိုကျမထည့်ပြီးတော့မိအလေထဲနဲ့ပဲကြော်ခဲ့ပါတယ်မိမိကဘူးတီရှိရင်ဘူးတီတောင်းနိုင်ပါတယ်ဒီနေရာမှာကိုကစစ်သွန်ညီကျော်လုပ်ချင်တယ်ဆိုရင်လည်းစစ်သွန်ညီကျော်လေးတွေကိုလုပ်နိုင်ပါတယ်ကဲမင်းကိုကပဇွန်ကွက်ကြော်လုံးချင်တဲ့ဆိုရင်လည်းပဇွန်ကွက်ကြော်ကိုလုံးနိုင်ပါတယ်မုံနစ်ကတော့ပြည့်ရမယ်အနေထားမှရှိပါတယ်နော်တချို့တွေကလည်းမုံနစ်ဆက်တဲ့အခါမှာအယောင်တင်မုံနည်းနည်းလေးတောက်ပြီးတော့ဆက်တက်ပါတယ်နော်အကယ်၍မိမိကလုံးချင်တဲ့ဆိုရင်လုံးနိုင်ရန်အတွက်ကျွန်မပြောတာပါကျွန်မတော့ဒီနေ့ပဲမုံလေးနဲ့ပဲမုံနစ်ဆက်ခဲ့ခြင်းဖြစ်ပါတယ်အလွယ်လေးလုပ်ခဲ့ရပါနော်ကျွန်မအရန်ဘူးတီကြော်ကိုစားခြင်းနဲ့အတွက်ကြောင့်မလို့ဘူးတီကရှာမရဘူးဒါကြောင့်မလို့ကြောက်ဖြုံနဲ့ဘူးတီကြော်အတူကိုကျွန်မလုပ်ပြီးတော့ကြော်ခဲ့ပါတယ်ကြောက်ဖြုံသီးလေးတွေရဲလာတဲ့နေသားစင်တော့တစ်ဖက်ကိုဖယ်ပြီးတော့စီစစ်ထားပါမယ်။တီရှူးရှင်တော့တီရှူးပေါ်မှာတင်ပြီးတော့စီစစ်တာပို့ပြီးတော့ကောင်းပါတယ်နော်။ဟုတ်ကဲ့ပါ။နောက်တန်တဲ့အရာတွေကိုလည်းဒီလိုပဲဆက်ကြော်ရမှာဖြစ်ပါတယ်။ဒါဆိုရင်တော့ကိုကဘယ်လိုကြော်ရမလဲဆိုတာကိုသိလောက်မယ်လို့ကျွန်မယူဆပါတယ်နော်။ဆက်ပြီးတော့မပြတော့ပါဘူး။ချင်းကလည်းရင်းနှုံးကကျမအကြော်ကြော်ပြတိုင်းချင်းဆက်ပြပူပါရယ် YouTube မှာတော့တချို့အကြော်ကြော်နည်းတွေကိုကျမအနောက်မှာပြန်ပြီးတော့ share ပေးပါမယ် Facebook ကလူတွေကတော့ Facebook ထဲက playlist ထဲမှာအကြော်ကြော်နည်းတွေတချို့ရှိပါတယ်အဲ့ထဲမှာတွားရောက်ရှာပြီးတော့အသုံးပြုနိုင်ပါတယ် Thank you ပါ